ဒီနေ့သာသနာတော်နှစ်2549ခုနှစ်သူတော်ဟာကောဇာတက္ကရာ1369ခုနှစ်ကုတုဟိမန္တဆောင်းလာရသည်ယာတုနာဇံ6ရက်နေ့ညခရစ်နှစ်2006ခုတလပိုင်း9ရက်နေ့ညရန်ကုန်တိုင်းတန်လျင်မြို့နယ်သမလုံကြီးညီမသမလုံရက်စီတီဗုဒ္ဓပူဇနီယပွဲတော်နဲ့ဆွမ်းဆန်စိန်တော်လူဝင်အကျိုးဓမ္မသဘင်အထူးတရားပွဲဝင်ဓမ္မဒါနလူရှင်များကျင့်ကြုံသောဝေလုံလူဥလသိန်းတော်တဲ့ဤတို့အားရည်စွေ၍ဥဟန်တဲ့တော်ခင်ဖြူအမှတ်404အောက်ဇွန်တော်လမ်းမကြီး3ရက်ပတ်ပဇွန်တော်မြို့နယ်မိသားစုများနှင့်ကြောက်လာကြကုန်သောအာလုံသောဓမ္မဆွေတော်မျိုးတော်မိသားစုပေါင်းသူတော်ကောင်းတို့ပေါင်းစုညီညာဆင်ကျင်းပပူဇော်အပ်သောဓမ္မသဘင်ဝင်ခေါ်ချအပ်သောသီလတရားတော်ဘာတရားလဲသီလတရားတော်ပါဗျာသီလတရားတော်လို့ပဲဦးဇင်းတို့သီလနာမည်ပေးပါမယ်ဟုတ်လားမှန်ပါဗျာဦးဇင်းတို့ဟောတဲ့တရားတွေတော်တော်များများမှာသီလရဲ့အကြောင်းပါပါတယ်သို့တော့အဲ့ဒီသီလရဲ့အကြောင်းပါတဲ့နေရာနေငယ်များလောက်ပဲပါပါဟုတ်လားအဲတော့ဒီနေရာမှာလူများတယ်ဆိုတာမင်းညာကလည်းကလည်းမြင်တွေ့နေတယ်ဩပရိသတ်ဆုံးလုံးမှာသီလတရားလေးကိုသီတန်လေးခေါ်ပေးအောင်မယ်လို့စိတ်ကူးပြီးတော့ဦးဇင်းတို့မှာအုံနောက်တည်းမှာထဲရတာများတော့ဒီသီလကနားလည်အောင်ဗာရီဟောရင်ကောင်းမလဲဆိုတာတနေ့ခင်းဆုံးဆာရှာနေရတယ်ဆာရှာလို့ကောင်းတော့မယ်ကိုတော်တန်တို့ကိုညံတုံးတို့ကရောက်လာပြီးတော့သူတို့ပြောကြည့်တာလေခိုင်းမြန်းဟုတ်လားလူလေးဟောပေးပါဗျာဟုတ်လားသူတို့ကဒါရိုက်တာတွေဟုတ်လားအဲ့တော့ပြည်သက်ရင်ဒီနေ့တော့ခေါ်ရင်ခေါ်ရင်လည်းတော့ဇံဝင်သွားရင်တော့လည်းစုံသွားမှာဟုတ်လားမစုံသေးရင်လည်းနောက်ထပ်ဒီနေရာမှာဓမ္မဆိုရင်ပြန်သေးတယ်ပေါ်ဟောင်းဟုတ်လားအဲ့တော့ဗာတရားလေသီလတရားတော်သီလတရားတော်ဒါကြောင့်တရားတော်ကိုမဟောညာမိပနာညာမိရှိဥစွာဘုရားတရားသံဃာယန္နာမြတ်သုံးပါးတို့ရဲ့ကုံတော်များကိုအာယုံပြုပြီးတော့ကျူသေးစွာရှိခိုးပူဇော်ကြရအောင်အလုံးလက်အုပ်ချီမျက်လွှာချခိတ္တကနာညီသက်စွာနေထိုင်ပြီးတော့အတူတူပဲပူဇော်ကြရအောင်ဘုရားနာဂိသမုပ္ပန္နောဟိရာယသကပါဏိနံဓမ္မောနာဂိသမုပ္ပန္နောဒုက္ခာယသဗ္ဗပါဏိနံသံဃောနာဂိသမုပ္ပန္နောဘုညာခိတံအနုတ္တရံဣတိနရှိအောင်သောအရိယာသံဃာတော်မြတ်နှင့်မြတ်စွာ
ဘေကဝေပရိသေလေးပါးจิตာจิตမိတော်ယောစာအခြင်းဘုဂို
တယောက်တည်းကသီလဝန္တသာကိုကျင့်သီလပြည့်စုံသည်ဖြစ်၍ဇာယီသောအာရမဏုပ္ပဇံလက္ခဏုပ္ပဇံဆိုတဲ့တရား၄ကိုရှုမှတ်ပွားများလေသည်ဖြစ်၍ဧကဟံတဏိတယတဏံလက်တဏိကလေးများယောဇဘုဒ္ဓသတံဇီဝေဒုံလီနောအာသမဟိတောဧကဟံဇီဝေတံဇီယောသီလဝန္တသာဇာယိနောယောဇဝဒသတံဇီဝေဒုံသီနောယောဇအကျင့်ပုဂ္ဂိုလ်တယောက်တည်းကဒုသီလောကိုကျင့်သီလမပြည့်စုံပါပဲနဲ့အသမာဟိတောကိုနဲ့နှုတ်ကိုကောင်းစွာလုံးညို့အောင်ဆောင်ရှောက်မှုမရှိပါပဲနဲ့ဝတ္တသတ္တနိဗ္ဗာန်တရားကာလကြအောင်စေစည်းဝေးရအခေများအသက်ရှင်၍နေခဲ့ညာအံသတ္တဘုဂလသာတို့ဘောဂောဤဇီဝိတံဇီဝနာတောဒီဘဝဒီသာသနာဤအတွင်မှလာပြီးတော့အသက်ရှင်ခြင်းသည်ဒီရောတကယ်မြတ်တဲ့အသက်ရှင်ခြင်းသည်နာဟောတိဘေတော်မှမဟုတ်ပါချေဗာမိယောအောက်တန်းရတဲ့ဝါအောက်ရဲ့ဘေလီဘာကိုရောက်နိုင်တဲ့အသက်ရှင်ခြင်းသည်ဟောတိမௌဇာမသွေဖြစ်ပါ၏ဘေကဝေပရိသနေဝါจิตသာจิตံမိတောယောဇာအခြင်းဘုဂောတယောက်ဒီကသီလဝန္တသာကိုခြင်းသီလပြည့်စုံလုံးညုံသည်ဖြစ်၍ဇာယိသောအာရမဏုပ္ပဇံလက္ခဏုပ္ပဇံနှစ်ပါးတို့ကိုရှုပွား၍နေသည်ဖြစ်၍ဧကံတဏိတယတဏံနဲ့တဏာယိကလေးများစေစီဝေယအကေရီများသက်ရှိဝိပညာသတ္တပုဂ္ဂလသာထိုပုဂ္ဂိုလ်ဤဇီဝိတံဇီဝနာတောဒီဘဝဒီသာသနာကြီးတမလာပြီးတော့သက်ရှင်ခြင်းသည်ဒီရောတည်းမြတ်တဲ့သရှင်ခြင်းသည်ဟောတိဖြစ်ပါ၏။ဗာပိယောယုံညာနှင့်အောက်တန်းကြတဲ့သရှင်ခြင်းသည်နာဟောတိဘေသောကမ္မမဖြစ်ပါ၏။ဣတိသောဘဂဝါဘုရားကြောင့်ပါတကမယရှင်ဘုရားမြတ်ကြီးသည်သီလတာဝနာသီလတရားရဲ့ဂုဏ်ကျေးဇူးကိုကတိသည်ရှိသောမေတ္တာအပြင်မင်းရတော်မူခဲ့ပါပြီသတိသာဓုသာဓုသာဓုသေတ္တေလောကီထဲမှာရှိနေတဲ့လူမျိုးစုံတို့ကိုဒီကနေ့ညနှမျိုးလေးပဲဖွဲ့ကြည့်လိုက်ပါတဲ့ဘယ်နှမျိုးဖွဲ့ကြည့်မလဲနှမျိုးပါခင်ဗျာဓမ္မယောကဘယ်လိုပုံကိုယ်တွေလဲဆိုရင်ဟောဒီလောကဟောဒီသာသနာကြီးအပြင်မှာလူနာဖြစ်နေတဲ့အချိန်ကိုခြင်းသီလလည်းပါမမပြည့်စုံမိမိရဲ့ကာယကဝစီကနေဖို့လည်းစောင့်ရှောက်ထိန်းသိမ်းမှုမရှိဘဲနဲ့နှစ်တရာကာလကြာအောင်အသက်ရှည်သွားတဲ့ပုံကိုနော်နောက်တမျိုးပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲမိမိဆောင်တရားမဲ့ကျင့်ဝတ်သီလကိုလည်းလုံးလုံးကျုံကျုံနဲ့ဆောင်ရှောက်ထိန်းသိမ်းနေအာရမဏုပ္ပါဇံလက္ခဏုပ္ပါဇံလို့ခေါ်တဲ့သမထဘာဝနာနဲ့ဝိပဿနာဘာဝနာကိုလည်းရှုပွားလုပ်နေတယ်အေးအဲ့ဒီပုဂ္ဂိုလ်ကြတော့တဏိတယတဏန္တတဏာယိဒီဘဝဒီသာသနာကြီးရဲ့မှာလာပြီးတော့အသက်ရှင်ခွင့်ရမယ်တဲ့နှစ်တရာနဲ့တဏာယိပ
ပြိတ္တအလုံးမပွားဘူးလားပါပါဘုရားသို့သောအေပုဂ္ဂိုလ်နေရာဝိအသက်ရှင်ခြင်းကိုအရှုံးနေအမြတ်တမိုးရှိနေတမိုးမဲ့ပိုင်းချခွဲကြလိုက်ပြီဆိုရင်တော့ကိုခြင်းသီလမပြည့်စုံပဲနဲ့နှစ်ပေါင်းတရာကာလကြာအောင်အသက်ရှိပင်ရှိညာတော်လည်းအေပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းသည်ဤသာသနာဤရဲ့မှာအသက်ရှင်ရတာဖြင့်တခင်ရတဲ့အသက်ရှင်ခြင်းမဟုတ်ပါဘူးတဲ့အလွန်ရှုံးသွားတဲ့အသက်ရှင်ခြင်းမှာနော်ကိုခြင်းသီလပြည့်ပြည့်စုံစုံသမထဘာဝနာဝိပဿနာဘာဝနာတရားလေးကိုရှုပွားပြီးတော့မှတဏိတယတနာတတနာဤလေးအသက်ရှင်ရှင်ရပါစေတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းသည်တဏိဖြစ်ပါစေတဏှာနဲ့ဖြစ်ပါစေတဏာဤလေးဖြစ်ပါစေပရိသေအဲ့ဒီအသက်ရှင်ခြင်းကမှတကယ်မြတ်တဲ့အသက်ရှင်ခြင်းပါဒီတော့ပရိသေလူဘဝကြီးရောက်လာကြတဲ့အလုံးစုံတို့ဓမ္မဆွေတော်မျိုးတော်များနဲ့ကျွတ်တို့ဟာအသက်ရှိရှိနေရရည်သည်ပဒါနာနာကိုခြင်းသီလပြည့်စုံရည်သည်ပဒါနာနာဟုတ်ပြီပြိဿယကိုခြင်းသီလမပြည့်စုံမဲနဲ့နှစ်တရားနေတော့ဘာလို့မှလဲအာဟုသူအတုံးကြီးကိုကိုက်စားပြီးတော့အာဟုသူအတုံးကြီးကိုမှီအိတ်နေတာလည်းမတူဘူးလားမှန်ပါဗျာဟောဒီယုတ်ခန္ဓာကြီးကိုအာဟုသူအတုံးကြီးလို့ပဲမှီစားနေတယ်ဟောဒီယုတ်ခန္ဓာကြီးကိုအာဟုသူအတုံးကြီးလို့ပဲမှီအိတ်နေတာရောက်ပြီတဲ့ကိုခြင်းသီလအသက်ရှိတာနဲ့နိုင်ရှင်နိုင်ရင်ပြိဿယကြီးတဏိတယတဏှာနဲ့တဏှာဤလေးအသက်ရှိပါစေကိုခြင်းသီလပြည့်ပြည့်စုံစုံလေးနဲ့ဒီဘဝကြီးရဲ့မှာအသက်ရှင်ခွင့်ရရင်အဲ့ဒီတဏှာဤလောင်လေးအသက်ရှင်ရတာမှာတကယ်မြတ်တဲ့အသက်ရှင်ရင်နော်ဒီဥစဉ်တို့တိလာတရားကိုဟောတဲ့အခါမှာတကယ်မြတ်တဲ့အသက်ရှင်ခြင်းလို့ဒီလိုပဲဥစဉ်တို့နာမည်ပေးပြီးတော့ဟောပါတယ်ဟုတ်လားသို့တော်လည်းပဲပြိဿယဒီနေ့မှာကတိလာအကြောင်းလေးကြီးဟောသွားမှာဆိုတော့ဟုတ်လားကျန်ရင်ဖတိလာအကြောင်းပဲကျန်ပါဟုတ်လားဖတိလာအကြောင်းတော့ဟောလို့မဖြစ်ဘူးဟုတ်လားဒီတော့ပြိဿယအခုပြောခြင်းကလည်းဒီစကားလေးကိုပြိဿယပြန်မှတ်လိုက်ဟောဒီဘုရားဟောဒီသာသနာကြီးရဲ့မာနာပြီးတော့ငါအသက်ရှင်ရခြင်းသည်အသက်ရှင်ရှင်နေရဖို့လားတိဏ္ဍပြည့်စုံစွာနေရဖို့လားတိဏ္ဍပြည့်စုံစွာနေရဖို့ပါဘုရားဒါပဲလူဘဝရောက်လာတာငါခန္ဓာကိုယ်ကြီးကိုတိဏ္ဍအဲ့အတွက်အသုံးချဖို့ရောက်လာတာလို့ခံယူနိုင်စမ်းပါပဲအာယောအဲ့ဒီလိုပြောရတာလေဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကိုတော်မြတ်ကမိန့်တော်မူလိုက်တဲ့ဒီစကားသီလမရှိဘဲနဲ့နေတရားအသက်ရှင်ပါစေ။အဲဒီအသက်ရှင်ခြင်းဒီတကယ်မမြတ်သေးပါဘူးလေ။ယုံမင်းနဲ့အောက်တန်းလောက်ကကြတဲ့အပင်လေးပါးကိုသွားဖို့ရန်အတွက်ဟောဒီခန္ဓာကိုယ်ကြီးထမင်းသားရင်နဲ့စောင့်နေတာနဲ့တူတယ်။ဟုတ်တယ်မို့လားတိနာမရှိပဲအသက်ရှင်နေရတာအသက်ရှိသမျှပရိသတ်အပင်လေးပုံကိုသွားဖို့အတွက်ကိုထမင်းစားပြီးတော့နှိရှိရှိစောင့်ဆိုင်နေရတာလည်းမတူဘူးလားမှန်ပါဗျာကိုရင်းတိနာပြည့်ပြည့်စုံစုံလေးနဲ့ဗျာအသက်ရှင်ရပြီဆိုရင်တဏ္ဍနဲ့တဏ္ဍာဤလေးပဲအသက်ရှင်ပါစေအဲ့ဒီအသက်ရှင်ခြင်းကလူချမ်းသာနတ်ချမ်းသာပရိသတ်အမျက်ဆုံးနိဗ္ဗာန်ချမ်းသာထောက်ကူရင်မြောင်များစွာမပြီးနိုင်ဘူးလားပြီးနိုင်ပါပြီခင်ဗျာအေးဒါကြောင့်ပရိသတ်ရဲ့အသက်ရှင်တဲ့အခါမှာသီလပြည့်စုံပြီးတော့အသက်ရှင်မှလာသီလမပြည့်စုံဘဲနဲ့အသက်ရှင်မှလာသီလပြည့်စုံပြီးတော့အသက်ရှင်မှလာခင်ဗျာဒါဆိုရင်တို့ပရိသတ်ကိုသီလရင်အဘောမမြတ်စွာဘုရားဘလောက်တန်ဖို့ဓာတ်ရဘလောက်နှင်းသက်တယ်ဆိုတာကိုတော့ပြောပြီးပြီဒီကနေ့ဦးဇင်းတို့ရှင်းပိုင်းခေါ်တာကတော့ဟာလာ question and answer ပေါ့လေအမေးဖြေတွေနဲ့စာသင်သလိုပဲမေးဖြေရမှာဒါဆိုရင်လူပိဋကကိုမေးပါအောင်မယ်သီလဆိုတဲ့စကားဟာအင်းကြီးလေးတဲ့ကမကြဘူးလားဒါဆိုရင်ပိဋကရဲ့သီလဆိုတာကိုဘယ်လိုနားလဲမလဲလို့မေးရင်ဘယ်လိုဖြေမလဲသီလဆိုတာဘာလဲသီလဆိုတာကိုကျင့်တရားတဲ့ကိုသာကျင့်မဲ့သူများမကျင့်ဘူးလားကျင့်ပါရဲ့ပါကဲပြိဿယ
သီလဆိုတာကိုအဲဒီပဲတိအောင်ပြောပါဆိုရင်ပြောနိုင်ပါမလားမုံဟောင်းအောင်ပဲပြောကြပါမယ်ဟုတ်လားဒုက္ခထင်တဲ့ဒါကြောင့်အခြေခံကစဟောမှရမယ်ထင်တယ်လို့ဒါကြောင့်ဒီနေ့တရားကိုဘာမှနာမည်မပေးတော့သီလတရားတော်ဟုတ်လားပရိသတ်သီလဆိုတာကိုပရိသတ်ရရှင်းရှင်းလေးမှတ်ရင်ကိုယ်နဲ့ပြုသမျှလုပ်ငန်းလေးနှုံနဲ့ပြောသမျှလုပ်ငန်းလေးမှာအပြေကင်းအောင်ဆောင်ရှောင်ထိန်းသိမ်းနိုင်ခြင်းသည်သီလပါပဲ။သီလဆိုတာကိုတရားသာနဲ့မပြောဘူးစကားသာနဲ့ပြောမယ်။ကိုယ်နဲ့ပြုလိုက်တဲ့အမူအရာတွေနှုတ်နဲ့ပြောလိုက်တဲ့စကားတွေမှာအပြေကင်းအောင်ဆောင်ရှောင်ထိန်းသိမ်းနိုင်ခြင်းသည်သီလ။ဟုတ်ပြီလား။ပြောကြည့်။ကိုယ်နဲ့ပြုလိုက်တဲ့လုပ်ငန်းလေးနှုတ်နဲ့ပြောလိုက်တဲ့စကားတွေမှာအပြေကင်းအောင်ဆောင်ရှောင်ထိန်းသိမ်းရင်ဒီသီလလို့ခေါ်တယ်ကဲရိုးရိုးလေးနဲ့ရှင်းမသွားဘူးလားရှင်းပါပါဘုရားကိုယ်နဲ့ပြုလိုက်တဲ့ကာယကအမှုတွေမှာအပြေကင်းပါစေနှုတ်နဲ့ပြောလိုက်တဲ့ဝစီကစကားလုံးတွေမှာအပြေကင်းပါစေတဲ့အဲဒီကိုယ်အမှုရာလို့အမှုရာတွေကိုဆောင်ရှောင်ထိန်းသိမ်းလိုက်တာအပရိဒိတ်သီလလို့ခေါ်တယ်ဒီတော့ကာယကံအမှုဝစီကံအမှုဒီနှစ်ခုလေးကိုပဲထိန်းသိမ်းရတာအဝေးကြီးဟုတ်ရဲ့လားဟုတ်ပါဗျာမိမိပြုလိုက်တဲ့ဟောဤကာယကံဒီမှာပြုတော့ပဲဆိုရင်တတိထားငါပြုတာဒီကောင်းတဲ့ကာယကံလားမကောင်းတဲ့ကာယကံလားစဉ်းစားပြီးမကောင်းတာဆိုရင်ပြိပုံမယ်ဟုတ်လားမကောင်းဘူးမကောင်းဘူးမလုပ်နဲ့မလုပ်နဲ့ဆိုစောင့်ရှောက်ထိန်းသိမ်းနိုင်ပြိတဲ့ကာယကံပေါ်မှာစောင့်ရှောက်ထိန်းသိမ်းတတ်ပါလိမိမိပြောလိုက်မယ်ဟောဤနှုတ်ကထွက်တဲ့စကားလေးပြောတော့မယ်ဆိုရင်ငါပြောတဲ့စကားကအပြည့်ရှိတဲ့စကားလားအပြည့်ကင်းတဲ့စကားလားလို့ဆင်ခြင်ပြီးရင်အပြည့်ရှိတဲ့စကားဆိုရင်မပြောနိုင်အောင်ထိန်းသိမ်းဆောင်ရှောက်လိုက်ရင်အဲ့ဒါသီလဆောက်တည်နေတာပါပဲဟုတ်ရဲ့လားဒါကြောင့်သီလကိုပရိသတ်အမြန်ဆုံးရှင်းအောင်ပြောရင်ကိုယ်အမှုရာပြုတဲ့လုပ်ငန်းတွေနှုတ်ကထွက်မဲ့စကားတွေအပေါ်မှာအပြည့်တွေကင်းအောင်ဆောင်ရှောက်ထိန်းသိမ်းလိုက်ခြင်းသည်သီလလို့ခေါ်ပါလေ။ဟောအပြည့်တွေကင်းအောင်ဆိုတဲ့သကလုံးကလုံးပါလာပြီနော်။ဘာကင်းအောင်လဲ။ပြည့်တွေကင်းအောင်ပါခင်ဗျာ။ကိုယ်အမှုရာပြုတဲ့လုပ်ငန်းတွေနှုတ်ကပြောတဲ့စကားတွေမှာအပြည့်ကင်းအောင်ကိုယ်နဲ့နှုတ်ကိုဆောင်ရှောက်ထိန်းသိမ်းလိုက်ခြင်းကိုသီလလို့ခေါ်ပါလေ။မမေ့ပြီနော်မမေ့ပါခင်ဗျာဒါဆိုရင်ပြိတ္တဟောဒီကိုအားပြုနေတဲ့လုပ်ငန်းဒီမှာနှုတ်ကပြောတဲ့စကားတွေမှာအပြင်းမကင်းဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်သီလပြည့်စုံပါမလားပြည့်စုံပါခင်ဗျာဟောကိုအမှုရာလုပ်တဲ့အမှုရာတွေနှုတ်အမှုရာပြောတဲ့စကားတွေမှာအပြင်းမကင်းဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်သီလပြတ်နေပြီအဲ့ဒီပုဂ္ဂိုလ်သီလမစင်ကြတော့ဘူးတဲ့ပြောကြတာကကိုချင်းတရားပျက်စီးတဲ့ပုဂ္ဂိုလ်တဲ့မပြောဘူးလားပြောပါဗျာကိုချင်းတရားပျက်စီးရဲဆိုတာပြိတ္တရင်သူလုံးနေတဲ့ကာယကံအမှုတွေသူပြောနေတဲ့ဝစီကံအမှုတွေမှာအပြစ်တွေမကင်းလို့ကိုချင်းတရားပျက်စီးနေတဲ့ပုဂ္ဂိုလ်တို့ပြောခံရတာကဲတို့ပြိတ္တခမကိုချင်းတရားကမကောင်းပါဘူးပျက်စီးနေပါလေလို့ပြောရင်ကျေနပ်ပါပါကျေနပ်ပါဗျာတုတ်တောင်ထင်းလိုက်ဟုတ်လားအဲ့တော့ပြိတ္တစဉ်းစားနော်ဒါဆိုရင်ကိုအမှုရာတွေကဖြောင်းမနေတယ်နှုတ်စကားတွေကမှန်ကန်နေတယ်အပြစ်တွေကင်းနေတယ်ဆိုရင်ပြိတ္တအဲ့ဒီပုဂ္ဂိုလ်ကြတော့သီလပြည့်စုံတဲ့ပုဂ္ဂိုလ်သီလစင်ကြဲတဲ့ပုဂ္ဂိုလ်အဲ့ဒါကိုအယံစကားနဲ့ပြောတော့ကိုခြင်းတရားကောင်းတဲ့ပုဂ္ဂိုလ်မပြောဘူးလားသမီးပြီနော်ကိုရင်တရားကောင်းတဲ့ပုဂ္ဂိုလ်ဆိုတာသူ့ရဲ့ကာယကံတွေကအပြစ်မရှိစေရဘူးစင်ကြယ်တန်ရှင်းနေရမယ်သူ့ရဲ့ဝစီကံအကျိုးစကားတွေကအပြစ်မရှိစေရဘူးစင်ကြယ်တန်ရှင်းစေရမယ်တဲ့ဟောရလားဒါဆိုရင်ပြိတ္တရဟောနောက်တစ်လုံး depression ဖွင့်เสียပါလာပြန်ပြီနောက်တစ်ခုကအပြစ်ပါတဲ့လေအပြစ်ဆိုတာကဘယ်လိုဟာကိုအပြစ်လို့ပြောမလဲ
ဒါနဲ့အမေးလေးဖြစ်နေမယ်ပြောမှာအမေးသာရှိတယ်ဖြစ်မရှိဘူးဆိုရင်ပြန်မဟောလို့မဖြစ်တော့ဘူးနော်ကိုသောင်းနဲ့အပြစ်ဆိုတာဘာလဲကိုထင်းအောင်အပြစ်ဆိုတာဘာလဲလုံးပါအောင်တရားကြီးတို့အပြစ်ပါဗျာအပြစ်ဟာအပြစ်ပဲဟမ်အေးတောက်တဲ့ဟာပါကောင်လဲလို့မင်းရင်တောက်တဲ့တောက်တယ်နဲ့ပေါ်နေတော့တောက်တယ်ပါပဲဗျာအပြစ်ဟာဘာလဲမေးတော့အပြစ်ပဲပြိတ္တအပြစ်ဆိုတာဟုတ်လားမိမိကိုယ်ကိုလည်းမထီးခိုင်မနှင်းညာစေရဘူးသူတစ်ပါးကိုလည်းမထီးခိုင်မနှင်းညာစေရဘူးတဲ့မိမိသူတစ်ပါးနှုတ်သားကိုမထီးခိုင်မနှင်းညာအောင်ပြူမပြောမအပြစ်ကင်းတာမိမိနဲ့သူတစ်ပါးနှုတ်သားလုံးကိုထီးခိုင်မနှင်းညာအောင်ပြုနေရင်ပြောနေရင်အဲ့ဒါအပြစ်ပဲဟုတ်တယ်မို့လားအပြစ်ရှိတယ်မရှိဘူးဆိုတာပရိသတ်ရဲ့ဘယ်လိုသတ်မှတ်လဲကိုယ်ကိုယ်ကိုကြတော့အကောင်းနေကြည့်လုံနေပြီးတော့သူတစ်ပါးကိုလက်နာအောင်ထိခိုက်အောင်ပြောနေလုံနေတယ်ဆိုရင်ပြည့်တဲ့အဲ့ဒီပုဂ္ဂိုလ်သီလစင်ကြယ်ပါမှာငါပြောတာကအမှန်ငါလုပ်တာကအမှန်ငါခိုင်းတာအကုန်လုံးလို့တစ်ခေါက်မှမပြောနဲ့ဆိုတော့သူ့အတွက်တော့ဖြစ်နေတာအကုန်ဖြစ်တယ်လုံတဲ့ပုဂ္ဂိုလ်ကစိတ်ထဲပင်မလို့လက်နာနေပြီးဆိုရင်ပြည့်တဲ့အပြစ်ကင်းမှာမလားအပြစ်မကင်းဘူးဟုတ်လားဒီတော့အပြစ်ဆိုတဲ့စကားကမိမိကိုယ်ကိုအတွက်လည်းပဲထိခိုက်နေတာမှမရှိစေရဘူးသူတစ်ပါးအပေါ်မှာလည်းထိခိုက်နေတာမှမရှိစေရဘူးတဲ့မိမိနဲ့သူတစ်ပါးနှုတ်သားလုံးမှာထိခိုက်နေတာမှမရှိသေးတဲ့အပြုတွေအပြောတွေပြုမှပြောမှအပြစ်ကင်းမယ်မပြုလို့ရင်မပြောဆိုရင်အပြစ်ရှိတယ်ကဲဒုက္ခကြီးတော်တော်များများပြိတ္တကိုယ့်အတွက်ကြာမသိတတ်ဘူးလားသိတတ်ပါဘူးသူများအတွက်ကြာလဲသိတတ်ပါဘူးငါတို့လုံနေတာကတော့အကောင်းနေတော့တာဟိုဘက်ရွာကကောင်းနေဘာမှမလုပ်ဘူးလို့ပြောလိုက်ပြီဆိုရင်ပြိတ္တနှစ်ဖက်လုံးမှာဘုသူနစ်နာနေလေကိုယ်ပဲကြာတော့နစ်နာတယ်သူများကိုယ်ပဲကြာတော့အကောင်းကိုပြောတယ်သူတစ်ပါးကြာတော့နစ်နာပြောတယ်ဆိုရင်အဲ့ဒီစကားအပြစ်ရှိသလားမရှိဘူးလားဒါပေတိနာဆိုတာကပရိသတ်ရဲ့ကိုကိုကိုနဲ့ပဲအပြစ်မရှိအောင်မနစ်နာအောင်ပြောဆိုရမယ်လုပ်ကြရမယ်ကိုကိုကိုအတွက်လုပ်တယ်လို့သူများပေါ်မှာလည်းအပြစ်မရှိအောင်မနစ်နာအောင်လုပ်ရမယ်တဲ့အဲ့ဒါမှတိနာဟုတ်ပြီလားကဲပရိသတ်တိကျမှတ်မယ်ဆိုရင်ဒီကောင်းနဲ့ပဲတရားဝင်သိမ့်လို့ရပြီတော်ကြရအောင်ဟမ်ဒါကြောင့်ပြန်ပြီးတော့အနစ်ချုပ်လိုက်ရင်မိမိသူတစ်ပါးနှုတ်သာတို့အပေါ်မှာနစ်နာမှုအပြစ်ဒီမရှိအောင်မိမိရဲ့ကာယကံမိမိရဲ့ဝစီကံကိုစောင့်ရှောက်ထိန်းသိမ်းနိုင်ခြင်းသည်သီလပါပဲဟုတ်ပြီလားကျွတ်တော့သီလအကြောင်းကိုအချိန်ကနေတခါမှဒီလိုမဟုတ်ဘူးပါဒါအမှန်တိုင်းပဲဒါပထမဆုံးဟောတာထမလုံးကိုတော်တော်ချင်းလွန်းလို့ဟောတာဟုတ်လားဟုတ်လားကဲပြည့်တဲ့သီလဆိုတာအရင်ထဲမှာပြောမနေဘူးလေ။ပြောပါဗျာ။ဒီနေ့တည်းကတော့သိမနေဘူးလား။သိပါဗျာ။ခုမေးလိုက်တော့ငါကငါဖြေနိုင်လား။သိပါဗျာ။ကိုမမဖြေနိုင်ကိုသားသမီးတွေ။ကိုသားသမီးတွေမဖြေနိုင်ရင်ဟိုနောက်ကဆက်ပြီးတော့ရေးတယ်မြစ်တယ်သွားပြီပေါ့။ဟုတ်လား။ဒါရောက်သီလဆိုတာပြည့်တဲ့ရေဟောဒီကာယကဟောဒီဝစီကနေအပေါ်မှာမိမိသူတစ်ပါးမတိကိုင်းမနေတာစေဖို့ရန်ကာယကဝစီကနေအပေါ်မှာစောင့်ရှောက်ထိန်းသိမ်းလိုက်ခြင်းကိုသီလလို့ခေါ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်တို့ပြည့်တဲ့သီလလို့ခေါ်မယ်ဆိုရင်အဲ့ဒီသီလကိုကျင့်တရားကောင်းတယ်မကောင်းဘူးဆိုတော့ဇာတုအာနာနဲ့ဆိုင်တယ်ဆိုင်ပါဘူးဗျာစည်းစိမ်ဥစ္စာနဲ့ဆိုင်ပါဘူးဗျာပညာနဲ့ဆိုင်ပါဘူးဗျာလူမျိုးနဲ့ဆိုင်ပါဘူးဗျာရှင်ရချမ်းသာနဲ့ဆိုင်ပါဘူးဗျာဘာမှမဆိုင်ဘူးပြိတ္တရာဓုအာနာဘလောက်ပဲကြည်ပါစေဟိုအသေးကနေအကြီးကြီးပဲဖြစ်နေပါစေကိုကျင်တရားမကောင်းဘူးကိုပြုနေတာတွေကသူတစ်ပါးတွေကိုထိခိုက်နေတာနေတယ်ကာယကံနေပါနေတယ်သူတစ်ပါးတွေထိခိုက်နေတာနေတယ်ဝစီကံနေပါနေတယ်ဆိုရင်ပြိတ္တရေရာဓုကြည်ကျင်သလောက်ကြည်အဲ့ဒီပုဂ္ဂိုလ်ကိုကျင်တရားကောင်းမကောင်းကောင်းပါဗျာ။မကောင်းမှုချမ်းသာခြင်းတော့ချမ်းသာအဲ့ဒီပုဂ္ဂိုလ်ကိုကျင့်တရားကောင်းပါမှာ။ကောင်းပါဗျာ။ဟာပရိသတ်ရေလူမျိုးတွေမှာငါမြင့်မြတ်ပါတယ်လို့ရုပ်ရည်ကိုအားကြပြီးတော့ပြောပြော
စည်းစိမ်ကိုအကြပြီးတော့ပြောပြောပြိတဲ့ခဲပုံကိုပါရင်ပြောပြောသူတစ်ပါးတိခိုက်တဲ့ကာယကံဝစီကံပါတယ်အဲ့ဒီပုံကိုကိုခြင်းတရားပျက်စီးနေတယ်ဟုတ်တယ်မို့လားဒါကြောင့်ကိုခြင်းတရားကောင်းတယ်မကောင်းဘူးဆိုတာဇာတုအာနာနဲ့ပတ္တမန်နဲ့စည်းစိမ်ဥစ္စာနဲ့ပတ္တမန်နဲ့အယက်ဒေသနဲ့ပတ္တမန်နဲ့နိုင်ငံနဲ့ပတ္တမန်နဲ့လူမျိုးနဲ့ပတ္တမန်နဲ့ရပါမလားအလုံးသောပုဂ္ဂိုလ်များရဲ့ကာယကံဝစီကံဤကသူတစ်ပါးထိခိုက်တဲ့နာမှုတွေမရှိဘူးအပြစ်တွေကင်းနေမယ်ဆိုရင်ပြိတ္တိုင်အဲ့ဒါမှကိုခြင်းတရားကောင်းတာဟုတ်လားမှန်ပါဗျာဒါတော့တချို့ကပြောတယ်မို့လားဒီလူကချမ်းသာတယ်ပြည့်စုံတယ်ဟုတ်လားဘုံသေးရှိသူချင်းပဲဟုတ်လားဟာဒီပုဂ္ဂိုလ်ကဘာကြီးဘာကောင်းကြီးဘာညာကောင်းကြီးဟာဘုံသေးရှိသူချင်းပဲပြောလို့ရပါမလားမရပါဘူးသွားမပြောနဲ့ပြိတ္တိုင်ဂုံဆိုတာကယာဘုရားဂုံမို့ဘူးစည်းစိမ်ဟာဂုံမို့ဘူးချမ်းသာတာဂုံမို့ဘူးမျိုးကြီးညာဂုံမို့ဘူးဒေသကြီးတာဂုံမို့ဘူးတကယ့်ဂုံစင်ကသိတဲ့သူတစ်ပါးကိုတိခိုက်နစ်နာအောင်မပြုတ်မပြောတဲ့ကိုခြင်းတရားကောင်းတာလောက်မှတကယ့်ဂုံစင်ဟုတ်တယ်မို့လားဒါရောအလုံးစုံတို့ဓမ္မမောသူတော်ကောင်းနေခေစနစ်ဒီဘလောက်ပြောင်းပါစေစီဝါရေးဒီဘလောက်ပြောင်းဆင်းပါစေလူမှုရေးဒီဘလောက်ပြည့်ဆုံးရှုံးပါစေကိုခြင်းတရားမကောင်းမှုဆိုရင်တော့အဲဒီပုဂ္ဂိုလ်ရဲ့နှစ်တရားကာလကြအောင်အသက်ရှင်နေတော့သေးတယ်။သေသွားရင်ဘယ်လောက်ပဲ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 သေသည်ပရိသတ်မြတ်တဲ့သေခြင်းမဟုတ်သေးပါဘူး။နော်။မြတ်တဲ့သေခြင်းမှမဟုတ်ရင်မြတ်တဲ့သေခြင်းဖြစ်ပါမလား။ဖြစ်ပါပါဗျာ။ဒါကြောင့်မြတ်သောအသက်ရှင်ခြင်းဖြစ်ခြင်းနဲ့ဆိုရင်ခေတ္တစနစ်ဒီဘယ်လောက်ပြောင်းပါစေစီးပွားရေးဒီဘယ်လောက်ပြန်ကြဆုံးလို့ခက်ခဲရှိပါစေတဲ့။ကိုယ်ခြင်းတရားကောင်းလေဟောဒီမိမိနှလုံးသားထဲမှာထည့်ထားမည်ဆိုရင်တော့အဲဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းကတဏှာဤလေးပဲအသက်ရှိပါစေတကယ်မြတ်တဲ့အသက်ရှင်ခြင်းဟုတ်တယ်မို့လားဒီတော့ပြည့်တဲ့ကုသိုလ်ရအောင်လေအကုသိုလ်ဖြစ်အောင်မနေနဲ့နဲ့ဆရာတော်ကြီးကမမေ့ဘူးလားမှန်ပါဗျာပြည့်တဲ့ကုသိုလ်ဖြစ်အောင်လေကုသိုလ်ရအောင်လေဆိုတဲ့စကားကြီးကိုအများကြီးတို့ထင်လားမထင်ဘူးလားကုသလနဝဇဒုက္ခဝိပါကလက္ခဏာနဲ့ကုသိုလ်ရဲ့လက္ခဏာကိုနောက်ထပ်ဖွင့်လိုက်ရင်ကုသိုလ်ဆိုတာအနဝဇဒုက္ခဝိပါကလက္ခဏာအပြစ်ကင်းတဲ့ကိုရောသူရောကိုချမ်းသာစိတ်ချမ်းသာကိုဖြစ်စေဟောကုသိုလ်ရဲ့လက္ခဏာကဒါပဲကုသိုလ်ဆိုတာအပြစ်ကင်းတဲ့ကိုရောသူရောအကုန်လုံးစိတ်ချမ်းသာကိုချမ်းသာရှိစေဆိုရင်အဲ့ဒါကုသိုလ်ပဲအာဟုဒနာသာဝဇဒုက္ခဝိပါကလက္ခဏာအာဟုဒိုဆိုတာအပြစ်မကင်းဘူးတဲ့ကိုရောသူရောကိုစင်းရဲ့စိတ်စင်းရဲ့တရားတွေကြုံရတတ်တယ်အဲ့ဒါဆိုရင်ပရိသတ်ဤအာဟုဒိုလို့ခေါ်မယ်ဒီတော့ကုသိုလ်ရအောင်နေအာဟုဒိုမဖြစ်အောင်နေဆိုတာကိုစလုံးကြီးအကြီးကြီးလို့ထင်ပြီးတော့ကြောက်မနေနဲ့ပရိသတ်ဤဟောဒီကာယကံဟောဒီဝစီကံကိုအပြစ်ကင်းအောင်စောင့်ရှောက်ထိန်းသိမ်းနိုင်ရင်ပရိသတ်ဤကုသိုလ်လက္ခဏာနဲ့အတူတူဖြစ်သွားပါပဲကဲတိနာလုံးကြုံရင်ကုသိုလ်ရတယ်ဆိုတဲ့စကားဟာမပြည့်စုံပါဘူးဆက်ပြောပါခင်ဗျာတိနာဆိုတာမိမိပေါ်မှာလည်းအပြည့်ကင်းရမယ်သူတစ်ပါးပေါ်မှာလည်းအပြည့်ကင်းရမယ်ဟောဒီကာယကံဝစီကံကိုလုံးကြုံအောင်စောင့်ရှောက်ထိသိနိုင်တော့တိနာလုံးကြုံလေတိနာလုံးကြုံလေဆိုတဲ့စကားနဲ့ကုသိုလ်ဆိုတဲ့စကားကိုနှင်းရှင်းလိုက်ရင်ပြိတ္တိုက်တလုံးမှမလွဲတဲ့ပြေဝါးတဲ့အဓိပ္ပာယ်အတူတူပါပဲဟုတ်လားကုသိုလ်ဆိုတာလေအပြစ်ကင်းတဲ့ကိုရောသူရောစိတ်ချမ်းသာကိုချမ်းသာရှိတယ်ဟုတ်တယ်မို့လားအကုသိုလ်ဆိုတာအပြစ်မကင်းဘူးကိုရောသူရောကိုစင်းရဲ့စိတ်စင်းရဲ့ဖြစ်ရတယ်တဲ့ဒီတော့သီလပြည့်စုံရင်အပြစ်မကင်းဘူးလားကိုရောသူရောစိတ်မချမ်းသာဘူးဟောသီလမပြည့်စုံရင်အပြစ်မရှိဘူးကိုရောသူရောစိတ်မစင်းရဘူးအေးအဲ့ဒါပဲပြိတ္တကုသိုလ်ရအောင်လေဆိုတဲ့ဇာတ်ကိုပြန်ပြီးတော့ချဲ့ရင်လည်းအကုန်လုံးနားလည်အောင်ဒီနေ့မှတ်သွားကုသိုလ်ရခြင်းရင်အလုံးရပါဘူးကုသိုလ်ရခြင်းရင်သီလပြည့်စုံရမယ်ကုသိုလ်ရခြင်းရင်ခြေခြေရောတော့ခြေခြေရောတော့မရောရင်မောလိုက်မယ်နော်ကုသိုလ်ရခြင်းရင်သီလပြည့်စုံရင်ပါရမယ်ကုသိုလ်ရပါဘူးအာဇဉ်အလုံးတော်တရားနာမ
သေတဲ့ဘောဓုရောကောင်းလေးမိမိတို့ရဲ့ကာယကံမိမိတို့ရဲ့ဝစီကံလေးကိုစောင့်ရှောက်ထိန်းသိမ်းနိုင်ရင်ကိုယ်တိုင်လည်းပဲကိုချမ်းသာစိတ်ချမ်းသာရှိတယ်ကိုယ်တိုင်လည်းအပြည့်ကင်းနေတယ်သူတစ်ပါးလည်းကိုချမ်းသာစိတ်ချမ်းသာရှိတယ်သူတစ်ပါးလည်းပဲအပြည့်ကင်းနေတယ်ဒီတော့အဲ့ဒီလိုပုဂ္ဂိုလ်နှစ်စားခွဲလိုက်တဲ့အခါကိုယ်ပန်ဝန်းကျင်ရှင်းရှင်းလိုက်ပြိတ္တရဲ့တကယ်တော့လူမျိုးဟာခွဲရင်နှမျိုးပဲကျန်တော့တယ်ဟုတ်တယ်မဟုတ်လားကချင်းပြည်ပင်ချဗမာဘုံရခိုင်ရှာပြောမနေနဲ့ပြိတ္တရဲ့အကုန်လုံးလူမျိုးတွေကွဲကြတယ်လို့ကွဲသီလပြည့်စုံတဲ့ကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်နဲ့သီလပျက်စီးတဲ့ကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်ဒီတစ်မျိုးပဲခွဲเสียရှိတယ်ဟုတ်တယ်မဟုတ်လားဒါဆိုရင်တို့ပြိတ္တပဲထဲမှာပါမလဲဩသီလပြည့်စုံတဲ့ထဲမှာပါမယ်သီလပြည့်စုံတဲ့ပိုင်းဟောဒီကာယကံဤကိုလုံးကြုံအောင်စောင့်ရှောက်ထိန်းသိမ်းမှာအပြစ်မပါစေနဲ့ဟုတ်လားဟောဒီနှုတ်ကပြောတဲ့စကားတွေမှာပြိတ္တရဲ့အပြစ်မပါစေနဲ့လွယ်တယ်တော့ထင်เสียပဲသို့တော်ပြိတ္တမစင်ခြင်းဒုက္ခနဲ့ဒုက္ခနဲ့မတုတ်နေဘူးလားတုတ်နေတယ်ဟုတ်လားဒါကြောင့်ပြိတ္တဟောဒီသီလဟာယဟမာယောမရှိဘူးလားရှိပါပါဘုရားလူမာယောရှိပါပါဘုရားတာမဏိမာယောရှိပါပါဘုရားကဲပရိသတ်မြတ်စွာဘုရားငါဘုရားသာသနာတော်ဝန်ထမ်းနေတဲ့ယဟန်ဒီကြတော့သီလသတ္တစေဒီကောင်းတဲ့နေပစီကွာလူတွေပဲတောင်းပေးခဲ့မယ်လို့များမျက်နှာလိုက်ခဲ့တာဟုတ်ရဲ့ဘုရားယဟန်ဒီမာလေး129သွဲသောသေကဘုဒ္ဓေဆောင်းလျှောက်ထိနေရတယ်။သာမဏေငယ်လေးမာနဲ့တရားယောသောသေကဘုဒ္ဓေဆောင်းလျှောက်ထိနေရတယ်။လူပုဂ္ဂိုလ်တွေမာနဲ့အမြဲတမ်းခေါင်းပစိုးခေါင်းထမိန်လို့လုံခြုံအောင်ဆောင်းလျှောက်ဖို့ပြီးခဲ့တာကဘဏ္ဍပါလေ။ငါပါဒီတော့ယဟမာယဟန်သီလရှိတယ်။သာမဏေမာသာမဏေသီလရှိတယ်။လူမာလူသီလရှိတယ်။ဒီထဲမှာနည်းနည်းလေးကြားဖြတ်ပြောကြင်တာကပြိတ္တရဲ့ယတိသီလတို့ဘိုးတော်ရဲ့ဘိုးတော်သီလတို့ဘွားတော်သီလတို့ဆိုတာပါတာလားမပါဘူးနော်ပြိတ္တအဘရိအဖေရိခေါ်ပြီးတော့တိဋ္ဌိရှိပါတယ်ဆိုတော့ပြောနေတယ်ဆိုရင်ပြိတ္တတိဋ္ဌိဆိုတာသီလကလာတာပဲသီလမပြည့်ဆိုရင်တိဋ္ဌိရှိပါမလားရှိပါဘူးခင်ဗျာတို့ပြိတ္တရတာတဲ့ဟောဒီနာမသီလကိုလုံခြုံအောင်စောင့်ရှောက်ထိန်းသိမ်းလိုက်မှာဟောဒီနှုတ်တွေမှာတိဋ္ဌိတွေတက်လာလိမ့်မယ်ဟောဒီရုပ်တွေမှာသိတိတွေတက်လာလိမ့်မယ်ဟုတ်တယ်မဟုတ်လားဒီတော့ပြိတ္တရစဉ်းစားရပါကယေဇောဘုရားပြီးခဲ့တဲ့သီလတွေကယဟန်လေးမှာဟောဒီငါချင်းသားတွေတိမ်ထဲမှာကမ္မဝါဗမီလို့ယဟန်ဖြစ်ပြီဆိုရင်ဟောဒီမှာ129သွင်းသောသိက္ခာကိုမင်းနှလုံးသားမှာတည်ပြီးရဲ့အဲ့ဒါကိုမင်းလုံးကြုံအောင်စောင့်ရှောက်ပြီးတော့နေပါကဲယဟန်မှာရောသူတာဝန်နဲ့သူသီလမရှိဘူးလားရှိပါပါဘုရားသာမဏေငယ်လေးလေးလည်းပဲငယ်ချင်းသနောင်းငယ်ပါစေအသက်ငယ်တဲ့တက်ကြီးတဲ့ပုဂ္ဂိုလ်သာမဏေဆိုရင်လည်းတရားကျော်သောသိက္ခာပုဂ္ဂိုလ်ဟုတ်လားအာသုဒ္ဓတာခန္ဓာကောင်းတို့၄၀ပါးဓာန်၄၀ပါးသာမဏေရဲ့၄၀ပါးသီလတိခိယသိက္ခာပုဂ္ဂိုလ်ပြိတ္တတရားကျော်ပဲမဆောင်ရှောက်ရပါလားဆောင်ရှောက်ပါဗျာလူတကာဓမ္မတွေမှလည်းဟောဒီ၅ပါးသောသီလကိုဆောင်ရှောက်ထိန်းသိမ်းပါလို့သူသီလနဲ့သူမြတ်စွာဘုရားကပေးခဲ့တာဟုတ်လားဟုတ်ပါဗျာဒါဆိုယဟန်လည်းပဲယဟန်သီလပြည့်စုံရင်တန်ဖိုးတက်လိမ့်မယ်ယဟန်သီလပြည့်စုံရင်တန်ဖိုးကြလိမ့်မယ်သာမဏေနဲ့သာမဏေသီလပြည့်စုံရင်တန်ဖိုးတက်လိမ့်မယ်သာမဏေရဲ့သီလပြည့်စုံရင်တန်ဖိုးကြလိမ့်မယ်လူဒဂရမာရီလည်းဟောဒီ၅ပါးလေးလုံုံရင်တန်ဖိုးတက်လိမ့်မယ်၅ပါးလေးမှမလုံရင်တော့တန်ဖိုးကြလိမ့်မယ်ဟုတ်တယ်မဟုတ်လားဟုတ်ပါဗျာမြတ်စွာဘုရားကလေပြိတ္တသီလနဲ့ပတ်သက်လို့အနောက်တံမိုးထားခဲ့တယ်ဆိုတာကိုဟုတ်လားကျွတ်တို့နည်းနည်းလူနဲ့မဆိုင်ပဲနဲ့ယဟန်ကိစ္စလေးကိုပြောပြမယ်ဟုတ်လားကျွတ်တို့ဒုလဘယဟန်ခံတယ်ဆိုတာကြားဖို့တယ်ဘုရားကြားပါဗျာအင်းကတရားကြီးတွေမနိုင်တော့ဘူးဟုတ်လားပြောဆိုလို့မရဘူးအင်းကသာသမီတွေမနိုင်ဘူးဆိုရင်ကြောင်းမို့ဘူးဒုလဘမခိုင်းဘူးလားတော်တော်များများအဲ့ဒါညောင်းများတာပဲဘုံမရဲ့ခေါ်စားငါဘလုံးမမနိုင်တော့ဘူးသင်္ကန်းကိုပေးထားလိုက်တယ်မှာမကောင်းရင်ကြောင်းဟုတ်တယ်အဲ့တော့ပြိတ္တဒုံလဘာတွေကိုမြန်မြန်နားလည်ဖို့ရန်အတွက်ယေဇဝါဘုရားကဟုတ်လားအာလုံးယဟန်ခံပြီးတဲ့မျိုးကောင်းသားတွေကတိမ်ထဲမှာယဟန်ဖြစ်ပြီးယဟန်လုံးအဆုံးမကိုခံရတယ်
အဲ့ဒီတည်းမှာ298သွေသာသိက္ခာပုဒ်တွေကနေပြီးတော့အရေးအကြီးဆုံးသိက္ခာပုဒ်ကြီး၄မျိုးအဲ့ဒီယဟန်တွေကိုမေ့ရတယ်။ဒါကြောင့်လေဒီသိက္ခာပုဒ်ကြီး၄မျိုးဒီသီလသိက္ခာပုဒ်၄မျိုးကိုလွန်ကျူးသွားရင်အဲ့ဒီယဟန်ဟာပရိသတ်ရသီလချက်ချင်းပြည့်စုံပြီးတော့ယဟန်အဖြစ်ကဆုံးရှုံးသွားတယ်ဟုတ်လားစဉ်းစားတော့ပြည်တယ်ဟာငါသားတို့ကြီးက298သွယ်သိက္ခာပုဒ်ဆင်မြန်းတာကဒီတမားလေးကျိုးယုံနေတော့နည်းနည်းလေးချမ်းသာပြေးလိုက်ပါဦးမယ်လို့မြတ်စွာဘုရားမှာရှိသလားရှိပါဗျာအေးအဲ့ဒါကိုပြည်တယ်ပါဠိလိုပါရာဇိကလို့ခေါ်တယ်မြန်မာလိုဆိုရင်ရှုံသွားတဲ့ပုဂ္ဂိုလ်အပုဂ္ဂိုလ်လေဘေကရှုံသွားတာလေဆိုရင်သာသနာတော်ကြီးနဲ့ရတဲ့တွေ့တဲ့အခိုက်မှာသာသနာတော်ကြီးကပြေးလိုက်ခွင့်ရီဆုံးရှုံးသွားတဲ့ပုဂ္ဂိုလ်ဟုတ်လားအဲ့ဒီတည်းမှာပရိသတ်ကြီးဒါဘုသူတ္တပြောတာကယဟန်တစ်ပါးဟာတဲ့အမျိုးသမီးတယောက်နဲ့အာလင်းလို့မရလို့နေခွင့်မရှိဘူးနေခွင့်ရှိတယ်ဆိုပြီးတော့လေဘယ်လို့မှဘယ်ဘုရားမှမဟောခဲ့ဘူးအဲ့တော့နေခွင့်မရှိဘူးဆိုတဲ့နေရာမှာပရိသတ်ကြီးလောကဥပဒေနဲ့ပြောရင်ဒါဥပဒေတစ်ခုထုတ်လိုက်တယ်ဘာသာမင်းဒီအဲအမျိုးသမီးနဲ့မှလင်းလို့မရလို့နေထိုင်ခွင့်ဆက်ဆံခွင့်မရှိဘူးမင်းနေလိုက်တာနဲ့ယဟန်ဖြစ်ကဆုံးရှုံးစေမင်းဟာယဟန်တိလာကုန်သွားပြီတခါတည်းကိုအော်တိုမက်တစ်နဲ့ထောင်းပေးဟုတ်လားသင်္ကန်းမဲ့ဝင်ဝတ်ထားမယ်သူ့မှာကိုချစ်တိလာယဟန်တိလာရှိသေးတယ်မရှိပါဘူးမရှိဘူးဘိုက်ဆံတတ်နိုင်လို့ပရိသတ်ရင်သိမ့်တရားမှာအကျင့်တရားယဟန်ခံယဟန်မဖြစ်တော့ဘူးကဲကြောက်စရာမကောင်းဘူး298သွေကြီးထမ်းထားရတော့ဟာဒီလောက်ပြင်းထန်လာတော့ငါမလုပ်ရဘူးလို့မြတ်စွာဘုရားမှာရှိရဲ့ရှိပါဘူးအဲ့ဒါမြတ်စွာဘုရားသီလကိုဘယ်လောက်တန်ဖိုးထားတယ်ဆိုတာနံပါတ်1ပြလိုက်တဲ့သတိပဲဟုတ်လားနံပါတ်2ယဟန်ဆိုတာမခိုးရဘူးယဟန်นี่ခိုးဖို့ရှိတယ်ရှိပါဘူးဘယ်လောက်တောင်လဲဆိုရင်ပြိသိတမတ်တမတ်ထက်တန်တဲ့ပစ္စည်းလေးတွေရက်ကလေးတွေဝါးချစိတ်လေးတွေတောင်မှသူများမသိအောင်ခိုးလို့ရစိတ်နဲ့မခိုးရဘူးတဲ့ခိုးလိုက်တာနဲ့အဲ့ဒီယဟန်တိုင်းသွားပြီယဟန်မဟုတ်တော့ဘူးကဲကြောက်စရာမကောင်းဘူးဟုတ်ပါဘူးခင်ဗျာယဟန်ဘဝမြင့်မြတ်တယ်လို့ခင်ဗျားတို့သိမှတ်သားဘူးသိပါပါခင်ဗျာမြင့်မြတ်တယ်ဆိုတာအဲ့ဒါပဲလူတိုင်းမလုံနိုင်တဲ့လူတိုင်းမဆောင်ရှောက်နိုင်တဲ့ဒီသိက္ခာပုဒ်ကြီးတွေကိုအသက်နဲ့လဲပြီးတော့ဆောင်ရှောက်ခင်းသိရလို့မြင့်မြတ်တဲ့အကျင့်ကိုဆောင်ရှောက်လို့မြင့်မြတ်တဲ့ပုဂ္ဂိုလ်လို့အခေါ်ခံရတာဟုတ်လားဒါယဟန်သီလကိုမဟုတ်ဘူးလို့ပြောပါဆိုလို့ယောက်ကဒီနေ့နည်းနည်းလေးစီပြောသွားရမယ်ယဟန်ဒီမနံပါတ်1ပရိသတ်ယေအမျိုးသမီးတယောက်နဲ့ဇနီးမောင်နှံအတွင်နေထိုင်ခွင့်မရှိပါဘူးနံပါတ်2ခိုးခွင့်မရှိပါဘူးဟောနံပါတ်3ကပရိသတ်ယေယဟန်ဆိုတာလူမတတ်ရရယဟန်ဆိုတာလူမတတ်ရလူမတတ်ရဘူးလေအဲ့ဒီယဟန်ကလူမတတ်ရဘူးဆိုတဲ့သိက္ခာပုဒ်ကိုလွန်ကျူးလိုက်တာနဲ့အော်တိုမက်တစ်နဲ့ယဟန်မဟုတ်တော့ကဲပရိသတ်ယေတို့တော့သူကသင်္ကန်းကြီးဝတ်ထားတော့ယဟန်တော့ဖြစ်ခြင်းဖြစ်နေပါဘောအသွေးမဲ့ကြံပြန်သီလကြံနေရမကြံတော့ဘူးအယုတ်ဆုံးတော့မြတ်စွာဘုရားတို့ပြန်ဘလောက်အထိအကွက်စေနေလဲအယုတ်ဆုံးအယုတ်ဆုံးအမျိုးသမီးတယောက်ကကိုယ်ဝန်ရှိနေလို့အရှင်ဘုရားရဲ့တပည့်တော်မှာတော့ကိုယ်ဝန်ရှိနေပြီဒီကိုယ်ဝန်ကိုမလိုချင်ဘူးဗျာဒါကြောင့်ကိုယ်ဝန်ပြတ်တဲ့စီစီမြန်သိပြီးစမ်းပါလို့ရှောက်လိုက်လို့ဟာဒကမအဲ့ဒီစီကိုဝယ်တော့လိုက်အဲ့ဒါဆိုကိုယ်ဝန်ပြတ်သွားနိုင်မယ်ဆိုပြီးတော့စီကိုဖွင့်ပြောင်းပေးလိုက်တာနဲ့ကြာကြာရဟန်းမဟုတ်တော့ကဲပြိတ္တကြောက်စရာမကောင်းဘူးပါပါဘုရားပြောချင်တာကပြိတ္တရက်စွာဘုရားအဲ့ဒီတော့တိမ်မွေးတာလေးတွေအစားပါစားပေးခဲ့ပြီမပေးဘူးနံပါတ်၄ပြိတ္တခစ်စနစ်ထဲမှာကိုဟာကိုအုံနှောင်းနဲ့ဆင်ញင်ပြီးတော့ကိုကိုွယ်ကိုဟာကိုအုံနှောင်းနဲ့ဆင်ញင်ပြီးတော့သုံးသက်ကိုဟာကိုအုံနှောင်းနဲ့ဆင်ញင်ပြီးတော့ဆုံးဖြတ်ရက်စွာဘုရားပေးလိုက်တဲ့နံပါတ်၄လွန်ကျူးလိုက်တာနဲ့ယဟန်ဖြစ်ကဆုံးရှုံးသွားတဲ့သိက္ခာပုဒ်ဟာပြိတ္တရဲ့စံတရားမတရားမရှိဘူးနေရှိတယ်လို့ဘယ်မပြောရဘူးကဲပြိတ္တရဲ့စံတရားမတရားမရှိဘဲနဲ့ရှိတယ်လို့ပြောမိမိမှာလူတွေနဲ့သားတဲ့ယဟန်နေရဲ့တရားမပိုင်ဆိုင်မရှိဘဲနဲ့ဘာမှကြင့်မထားဘဲနဲ့လူတွေကိုခက်တီတီနဲ့ပြိတ္တရဲ့ဘာဖြစ်နေပြီလို့လို့ညာဖြစ်နေပြီလို့လို့ဟောတာတကိုးရနေသလိုလို့သိတိပေါက်နေသလိုလို့ပြောပြီဆိုရင်အဲ့ဒီကိုတော့ပါပြီအဖြစ်သွားပြီလေအဖြစ်သွားပြီ။ထောင်းသွားပြီ၊တောင်းသွားပြီ၊ကြသွားပြီ။ယဟန်ဖြစ်ကဆုံးရှုံးသွားပြီ။အဲဒီပုဂ္ဂိုလ်နေမျိုးပရိသတ်ရေဟောဒီဘဝဟောဒီသာသနာကြီးရဲ့မှာမှားပါတယ်လို့နောင်တာတွေရခြင်းသလောက်ရ။နောင်တာရပြီတဲ့အချိန်နောက်တဲ့သိတရားမှာအချိန်တရားနဲ့ငွေတရား၊ငွေသိတရား
တော့ပါဘူးကဲယဟန်သီလအကြောင်းစရာမကောင်းဘူးကောင်းပါရဲ့ဗျာဒီဟောပရိသတ်ကြီးတော့တချို့ဘာဝီနီးမှမတိပဲနဲ့ကိုကိုကိုဘာကြီးလုံလုံညာကြီးလုံလုံဘာပုပ်ကိုကြီးလုံလုံဟာအုံအုံပျောက်စိမ့်ပျောက်စိမ့်ဖွားဖွားဖွားသွားသွားသွားဆိုပြီးတော့လုံလိုက်ပြီဘာဖြစ်သွားပြီလဲခင်ဗျားတို့ကမထင်ဘူးလားအဲ့လိုပုပ်ကိုပလီဘုံဘုံငါဇာနေရနေတာမလေးဘုံဘုံကဘင်းကြီးနေရနေတာဆိုမထင်ဘူးလားကဲထင်ပြီဆိုရင်လားအထင်ခံရအောင်လုပ်ပြီဆိုရင်ကဘာဖြစ်သွားပြီလဲကြောက်စရာမကောင်းဘူးဟုတ်ပါဘူးခင်ဗျာဒီတော့ပရိသတ်ယဟန်နေရဲ့ဝိနည်းသိက္ခာပုဒ်298တွေထဲမှာလူရဲ့ဥပဒေလိုပဲဟောဒီမှာရိုက်မှုဆိုရင်ဘယ်နဲ့နဲ့ဟုတ်လားခုံမှုဆိုရင်ဘယ်နဲ့နဲ့ခုံမှုဆိုရင်ဘယ်နဲ့နဲ့ထောင်ဆိုရင်ဘယ်နဲ့နဲ့သူဟာလည်းသူအကန့်ရှိတယ်လို့ပရိသတ်လူဥပဒေမှာလည်းဒီသိက္ခာပုဒ်ဒီအပြစ်ဒီဥပဒေကိုလွန်ကျွေးရင်သိတာဆိုတာမရှိဘူးလားအေးယဟန်နေစောင့်ရှောက်ရမယ်298တွေသိက္ခာပုဒ်ထဲမှာဒီ၄ပါးကလွန်ကျူးလိုက်တာလေပရိသတ်ရဲ့သိတာကြတာလေအတူတူပဲယဟန်ဘဝကလည်းသိသွားပြီသူဟာဘယ်တော့ယဟန်မဖြစ်တော့ဘူးအဲ့ဒါပါလဲဆိုရင်ယဟန်နေရဲ့စောင့်ရှောက်ထိန်းသိမ်းရတဲ့သီလဟာဘလောက်ကြီးကျယ်မြင့်မြတ်တယ်လဲဆိုတာလူတကာကမှဒီကြီးညိုနိုင်အောင်လုပ်တာဘုဒ္ဓတရားထည့်ပြောပြတာဟုတ်လားပရိသတ်ရဲ့မြတ်စွာဘုရားကရှုံမြန်းတဲ့အကျင့်မိတုံကိစ္စတွေကိုအာမပိပါဘူးမြတ်စွာဘုရားကခိုးတာကိုဘယ်တော့မှအာမပိပါဘူးမြတ်စွာဘုရားကတတ်တာကိုဘယ်တော့မှအာမပိပါဘူးမြတ်စွာဘုရားကဒိဏကိုဘယ်တော့မှအာမပိပါဘူးဟုတ်လားကြည့်လိုက်တဲ့ပရိသတ်လိန်လိုက်တာလေးနဲ့ပဲယဟန်ဖြစ်ကဆုံးရှုံးသွားတယ်တတ်လိုက်တာလေးနဲ့ယဟန်ဖြစ်ကဆုံးရှုံးသွားတယ်ခိုးလိုက်တာနဲ့ဆုံးရှုံးသွားတယ်မိတုံကိစ္စလွန်ကျူးလိုက်တာနဲ့ဆုံးရှုံးသွားတယ်ဆိုတော့ပရိသတ်ရဲ့ဒီမှာပုထုဇဉ်ယဟန်တစ်ပါးအတွက်ကြံတဲ့သိက္ခာပုဒ်တွေအသာထားလိုက်စမ်းဒီလေးပါးကြီးကိုမကျွန်းအောင်မပြက်စီအောင်ဆောင်းရှောက်ထိန်းသိမ်းရတာပရိသတ်ရဲ့ဘလောက်တောင်များကြီးကျယ်မြင့်မြတ်တယ်လေဟုတ်တယ်မို့လားဒါကြောင့်ကြီးကျယ်မြင့်မြတ်တဲ့အကျင့်ကိုကျင့်ရလို့ကြီးကျယ်မြင့်မြတ်တဲ့ယဟန်ဆိုတာခေါ်ခံရတာဟုတ်လားဘုရားပြိတ္တယဟန်ဒီမှလည်းဒီလိုသီလသိက္ခာပုဒ်တွေကိုစောင့်တည်ရတယ်လို့လူတွေမှလည်းပဲသာမဏေမာရီရဲ့ဟောဒီမှာ298တွင်အောင်တဆင်းနေပြီးတော့တရားကျော်သောသိက္ခာပုဒ်တွေကိုစောင့်ရှောက်ထိန်းသိမ်းရပြီအဲ့ဒါအလုံးကိုအယက်စကားနာလည်းအောင်ပြောမယ်ဆိုရင်သီလပါပဲဟုတ်တယ်မို့လားအခုယုတ်တရားနဲ့ဝစီကံကိုပဲပြိဿယရသော်ဘုရားမိန့်တာဟုတ်ဘူးလားပါရမီက၄ပါးမှာပြိဿယနံပါတ်၁ကာယကံနံပါတ်၂ကာယကံနံပါတ်၃ဘာလဲကာယကံနံပါတ်၄ဝစီကံပဲဟုတ်တယ်မို့လားဒီတော့အတိကျောက်လိုက်ရကာယကံနဲ့ဝစီကံကိုစောင့်ရှောက်ထိန်းသိမ်းတာတိလပဲဆိုတာယဟန်မာရောအရေးမကြီးဘူးလားကြီးပါဗျာယဟန်မာလည်းအရေးကြီးတယ်သာမဏေမာလည်းအရေးကြီးတယ်ဒီတို့တရားဓမ္မပေါင်းသူတော်ကောင်းတွေမှာရောပြိဿယအရေးမကြီးဘူးလားသီလတဲ့အဲ့ဒီသီလများပြည့်စုံလို့သွားပြီဆိုရင်ယဟန်ပဲဖြစ်ပါစေသာမဏေပဲဖြစ်ပါစေသူပဲဖြစ်ပါစေပရိသတ်ရဲ့အဲ့ဒီပုဂ္ဂိုလ်သီလပြည့်ပြီဆိုရင်နဲ့ရုပ်ရည်အစင်းလေးကအစတစ်ခါတည်းကြည်လင်မှုမရှိတော့ဘူးအလွန်လှတဲ့ထင်တဲ့ရုပ်ကြီးဟာအလူဆိုးသွားတယ်အကြီးတန်သွားတယ်ဟုတ်လားကိုကျင်တရားမကောင်းတဲ့ပုဂ္ဂိုလ်ဟာပရိသတ်ရဲ့မျက်နှာချင်းချင်းဆုံတာလို့မဟုတ်တာလုပ်ထားတဲ့လူတယောက်နဲ့မျက်နှာချင်းဆုံကြည့်လိုက်ပရိသတ်ရဲ့အဲ့ဒီမျက်နှာပုံမှန်ရှိရလားရှိပါဘူးဟာမျက်နှာတွေလင်းရင်းနေမယ်ရှက်ကိုရှက်ကဖြစ်နေမယ်မိကက်လင်းခြင်းသလောင်းလုံးမျက်ခုံးမွှေးဆွဲခြင်းသလောင်းဆွဲဟုတ်လားနှာခမ်းတွေဆိုးခြင်းသလောင်းဆိုးအလှတွေးပါမလားတွေ့ပါဘာဖြစ်လို့လဲသူဟာအမှားကျူးလို့ဓာပြီဟုတ်တယ်မလားလူဝင်လည်းမရှက်ယုံနေပြီလူဝင်လည်းမကြောက်ယုံနေပြီပရိသတ်ရဲ့အဲ့ဒီလိုလူဝင်လည်းမရှက်ယုံကြောက်ယုံယုံနေမဟုတ်ပါဘူးကိုကျင့်သီလမကောင်းတဲ့ပုဂ္ဂိုလ်မြင်ရင်ပရိသတ်ကြီးကြီးပြူးပြူးနဲ့ကြည်နိုင်ရဲ့လားကြည်နိုင်ပါလားဒီပုဂ္ဂိုလ်အရင်ထဲမှာကိုကျင့်တရားမကောင်းဘူးဆိုတာသိကြရင်ခမည်းတော်တွေမျက်လုံးတွေကကြည့်တဲ့အကြည့်ဟာပရိသတ်ကြည်ပြူတဲ့အကြည့်ရှိရဲ့လားရှိပါဘူးခင်ဗျာကြည်ပြူတဲ့အကြည့်နဲ့အကြည့်မခံရဘူးဆိုတဲ့ပုဂ္ဂိုလ်ဟာပရိသတ်ရဲ့ဒီပရိသတ်ရဲ့ဝန်တိုင်းရင်းရင်းဝန်ရှိပါမလားရှိပါဘူးခင်ဗျာအမလီပရိသတ်ရဲ့ငါများဘယ်လိုပြောမလဲငါဘယ်သူမှမြန်ကြည့်နေလဲဟဲ့ဘယ်လိုများငါ့ကိုတဲ့တဲ့မြန်ဆော်လိုက်ခင်လိုက်ပါလားနဲ့ကြောက်မနေရဘူးလားကြောက်နေရပါပဲဒီပရိသတ်ရဲ့ကိုကျင့်သီလမပြည့်ကိုကိုကိုမလုံတော့ဘူးကိုကိုကိုမလုံတဲ့ပုဂ္ဂိုလ်တွေတူကြတဲ့ကိုတာတဲ့အခါကြောက်ကြောက်ယွန်းယွန်းနဲ့နာရသွားရတတ်တယ်ခင်ဗျားတို့ကိုကိုကိုယုံလားဟုတ်ပါရဲ့ဗျာအခုလာတော့ကြောက်စရာရှိလားရှိပါဘူးဗျာမောင်မဲမ
ဤတော့ဟုတ်လားလူတွေတိုင်းကြီးတွက်မယ်ဆိုရင်ကောင်းကောင်းနည်းလောက်တောင်းတောင်းတော့ရှိတော့ဟုတ်လားကဲဒီလောက်များတဲ့လူကြီးလူကောင်အနေကြီးမှာနာရတာကိုကိုကိုယုံကြည်တဲ့ကိုချင်းပြည်လာမရှိရင်ပြိတ္တရဲ့ကြောင်းရွံ့တဲ့စိတ်တွေမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဗျာငါများကဒီလောက်လူရှုပ်တဲ့ချိန်ငါများပြန်ဆော်လိုက်မလားငါများပြန်ထိုးလိုက်မလားငါမှပြန်ထုလိုက်မလားနဲ့ပြိတ္တရဲ့ကိုချင်းပြည်လာမပြည့်စုံတဲ့ပုဂ္ဂိုလ်ဟာလူဘုံအနေမှာယုံကြည်စိတ်ချစွာမလာရင်ဘူးလေဟုတ်လားခုခင်ဗျားတို့ခါကြတဲ့မှာအတ္တဓာတ်တွေပါလာနေတာဟာလို့ရင်တော့တုတ်ထဆော်ထဲလိုက်မှာဆိုပြီးတော့ကိုယ့်အကောင်မယုံလို့ဆိုယူလာတာရှိနေတာပါဗျာကဲပရိသတ်ကိုယ့်အကောင်မယုံတဲ့ပုဂ္ဂိုလ်ရင်းကြတော့ယူလာတတ်တယ်ဟာဘယ်သူများပါလုံးလိုက်မလဲဘယ်နေရာကထုတ်လိုက်မလဲဘယ်နေရာကဆော်လိုက်မလဲဆိုပြီးတော့ယူလာတတ်တယ်ကိုကိုကိုပြောတာပါဗျာဒီမှာရက်တောင်ယူလာတာငါများခင်နဲ့သူကာဖို့ပေါ့ဟုတ်လားအဲ့ဒါပြောတာမှအဝေးကြီးမတွေးနဲ့ကိုကိုကိုမယုံဘူးဆိုရင်ပြိတ္တရေလူဝင်လေးမှလာတဲ့အခါကြီးကန်းတောင်းနဲ့မောက်ထားသလိုပဲကြီးကန်းဟာမျက်စိနေရဲ့နေပါဗျာပါဇက်ကလည်းတအားနဲ့អော်ပြီးကြည်တာဟိုဒီကြည်နေရပြိတ္တရေအဲ့ဒီတည်းမှာကြီးကန်းတောင်းနဲ့မောက်ထားတော့ဒီကြီးကန်းနေနေနေပါဦးမလားနေပါဗျာအေးကိုချင်းတီလာမပြည့်စုံတဲ့လူတွေလူတွေအားလည်းလာရအဲ့လိုပဲကိုပဲချိလေရချိလေဟုတ်လားငါဘယ်တော့ပြောဘယ်သူမှပြန်ဆောင်မလဲငါလည်းလုံထားတာပြောထားတာမနေဘူးဟာဟုတ်လားကြောက်ကြောက်ရွံ့ရွံ့နဲ့နာရတဲ့တဲ့တဲ့အေးအပေါ်ပစ္စည်းတွေလည်းယူလာတတ်တာပေါ့လေဟုတ်လားကျွတ်တို့လုံးပေါ့ရက်တောင်းနေသွားရင်ယူလာမှာဟုတ်လားအဲ့တော့ပြိတ္တရေကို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 ချင်းသီလာမပြည့်စုံဘူးလို့သီလာရင်လူဘဝနဲ့လာရင်လည်းကြောက်ကြောက်ရွံ့ရွံ့နဲ့နာရတတ်တယ်အဲ့ဒီပုဂ္ဂိုလ်တွေနောက်တစ်စင်းသွေးကြည့်လိုက်ပြန်ကြည့်လိုက်ပြန်တော့လက်လာပါလေလေးပဲရှာပါတတ်တယ်သူတို့လက်လာပါပေါ်နေတယ်လို့ခင်ဗျားတို့ထင်လားမှန်ပါဗျာဘယ်သူလဲကျုပ်ကရောမေးတယ်ခင်ဗျားတို့ရောဖြစ်နေဟုတ်လားရှင်းရနေပြီတော့ဟုတ်သလားဟေးဟုတ်တယ်ဟေးဟုတ်လားဘုကျွတ်ပုံမြင်လေးတစ်ခုကြားဖို့လေအဲ့လွတ်လပ်ရေးခေတ္တဟုတ်လားဟိုအင်္ဂလိပ်ကြီးကပြောတယ်မြန်မာနိုင်ငံမှာရှိတဲ့ကျွန်းသစ်တွေဟာအင်္ဂလိပ်အစိုးရပိုင်နေတယ်အဲ့တော့တရုတ်ကြီးကကြောက်ကြောက်တယ်ဟုတ်တယ်ဟုတ်လားမြန်မာနိုင်ငံမှာပိုင်နေကျွန်းသစ်တွေကျောက်သံဗရမားတွေအကုန်လုံးဟာအင်္ဂလိပ်အစိုးရပိုင်နေတယ်တရုတ်ကြီးကဟုတ်တယ်ဟုတ်လားတရုတ်ကဟုတ်တယ်ပဲလိုက်လို့အဲ့တော့ဗမာစိတ်တော်ဟာတရုတ်မင်းမာသီးကိုဟုတ်တယ်ဟုတ်တယ်လိုက်လို့လည်းမရှိဘူးကွာအခုချင်းကစူပြောရင်ဟုတ်ကြည့်ပဲလို့လိုက်ဟုတ်ရတယ်ဟုတ်လားကိုယ်လည်းစူပြောရင်ဟုတ်ကြည့်ပဲဆိုရောချတာခဲ့ပြိတ္တရဲ့အသူရီတို့ကပြောတာလေကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်တွေကိုပြောတာအမလီမှန်နေရဟုံးမင်းကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်တွေဘယ်မှာနေလဲထမလုံးမှရှိသလားမရှိပါဘူးချုပ်ကသဘောပေါက်တဲ့အတိုင်းပရိသတ်ရဲ့သူ့တရားသူ့ဘယ်နေရာမှာဝင်နေနေအဲ့ဒီနေရာသိเสียမလိုပါဘူးတဲ့ကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်တွေဘယ်မှာနေလဲဆိုတာနောက်တစ်နှစ်နောက်တစ်နှစ်နောက်ရှိရင်ပေါ်လာပါလိမ့်မယ်ဟုတ်လားဒါကြောင့်တို့ပရိသတ်ပြောကြတာကကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်ရဲ့လက်ထဲမှာပိုင်ဆိုင်လာတဲ့လက်လာပါခိုင်မာပါမလားခိုင်မာပါဘူးခင်ဗျာဒီကနေ့တိုက်ဗနလုံးပိုင်နေကာဗနစီပိုင်နေချမ်းမနချမ်းပိုင်နေစိန်ရွှေငွေဘလကပိုင်နေမလောက်ပင်ပိုင်နေလို့ပြောပြောအေးအဲ့ဒီမဖြူစင်တဲ့ပစ္စည်းတွေကမိမိအနာကုံပြီဆိုတဲ့အခါကျတော့အကုန်လုံးပြန်ပြီးတော့ပါတာပါပဲအမုန်းခံပြီးရှာလိုက်ရတာပဲအပတ်တည်းနဲ့ကြံသေးရဲ့လားကြံပါဘူးဗျာကိုရင်တရားမကောင်းမင်းနဲ့ရှာတာတဲ့လက်လာပါတည်းဒီဘယ်တော့မှမတည်တန်းနိုင်တဲ့အတွက်ကြောင့်ဘုရားရှင်ကိုယ်တော်မြတ်ကကိုရင်တရားမကောင်းတဲ့ပုဂ္ဂိုလ်ရရတဲ့လက်လာပါတည်းမတည်နိုင်ဘူးလက်လာပါအစ်အမှန်ကိုလည်းမရနိုင်ဘူးတဲ့ကိုကျင့်ပျက်စီးတာကြောက်เสียမကောင်းဘူးလားဟုတ်ပါရဲ့ဗျာအဲ့ဒါကပြိတဲ့လူအပိုင်းအတွက်ကြီးယဟန်တရားပိုင်းမှာလည်းကိုရင်တရားမကောင်းတဲ့ပုဂ္ဂိုလ်ရဖြစ်လာရင်ကိုကျင့်တည်လာပြန်စီလာတဲ့ယဟန်ဖြစ်လာရင်ကြီးညိုသူတဂရဂမတွေနိဗ္ဗာန်လာတယ်ကြီးညိုသူတဂရဂမတွေနိဗ္ဗာန်လာပြီးရင်ကြီးညိုသူတဂရဂမတွေကြံပြီးနဲ့သူတို့အတွက်ရနိုင်တဲ့ဟောဒီဘဝပြည့်စုံပံအကျိုးဘဝသန္တရာအကျိုးတရားတွေဆုံးယုံတတ်တယ်နေကိုချင်းဒီမပြည့်စုံတဲ့ပုဂ္ဂိုလ်ကိုစိတ်ကဲ့ကိုယ်ရင်ပြိဿရအဲ့ဒီကိုယ်ကိုယ်တဲ့ပုဂ္ဂိုလ်ရင်ရသရတိုက်တဲ့အကျိုးတရားဟာပြည့်ပြည့်ဝဝမရနိုင်ဘူးလေကဲကိုချင်းဒီကပြည့်စည်တာရင်ကြောက်စရာမကောင်းဘူးလားဟုတ်ပါဘူးဗျာဒါကြောင့်အလုံးစုံတို့ဓမ္မပေါင်းသူတော်ကောင်းနေကိုချင်းဒီကမပြည့်စည်ဘူး
ိမ့်မှာကာယကံကိုစောင့်ရှောက်ထိန်းသိမ်းလို့နေပြည့်စုံမိတာမဟုတ်သေးပါဘူး။ဟောဒီနှုတ်ကပြောတဲ့စကားဝစီကံကိုစောင့်ရှောက်ထိန်းသိမ်းမှာဟုတ်လား။လွယ်လွယ်လေးနဲ့မမတတ်ဘူးလားမှန်ပါဗျာဇီကံအကုသိုလ်တွေလွယ်လွယ်လေးတော့ညှူတတ်တယ်ဝစီကံအကုသိုလ်တွေကကိုယ့်ရဲ့သီလသမာဓိပညာကြီးမြတ်တဲ့ပုဂ္ဂိုလ်တွေအပေါ်မှာပြောဆိုမိရင်ကြောက်စရာကောင်းတယ်ဟုတ်လားမှန်ပါဗျာအရိယပုဂ္ဂိုလ်နဲ့အရိယပုဂ္ဂိုလ်ဖြစ်လာမဲ့ပုဂ္ဂိုလ်တွေကိုများဆွဆွဲပုတ်ခတ်ပြောဆိုမိပြီဆိုရင်လေအဲ့ဒီဝစီကံအကုသိုလ်ကြီးကပြိတ္တရင်ဒီဘဝတရားရှာခြင်းသလောက်ရှာတရားမတွေ့နိုင်တော့ဘူးလေကြောက်စရာမကောင်းဘူးလားဟုတ်ပါရဲ့ခင်ဗျာတရားမတွေ့နိုင်ဘူးဆိုရင်တို့ပြိတ္တတောင်းနေတဲ့ဝိပဿနာဉာဏ်နဲ့မရနိုင်ဘူးဝိပဿနာဉာဏ်မရရင်မဉဏ်ဘူဉာဏ်နဲ့မရနိုင်ဘူးမဉဏ်ဘူဉာဏ်မရရင်နိဗ္ဗာန်နဲ့မရောက်နိုင်ဘူးဟုတ်ရဲ့လားဟုတ်ပါရဲ့ခင်ဗျာဒါကြောင့်ကာယကံကိုစောင့်ရှောက်ထိန်းသိမ်းမှာဝစီကံကိုစောင့်ရှောက်ထိန်းသိမ်းမှာမနောကံကိုစောင့်ရှောက်ထိန်းသိမ်းမှာအဲ့ဒီကာယကံဝစီကံမနောကံမလုံးရင်နံပါတ်၄စီစဉ်အယုံဆိုတတ်တဲ့အကြည်ဓာတ်တတ်တဲ့နံပါတ်၄ချစ်ခင်ကြီးညိုလေးစားတဲ့ပုဂ္ဂိုလ်ရှင်ပါတတ်တဲ့နံပါတ်၃လက်လာပါရှင်ပါတတ်တဲ့နံပါတ်၄ကြီးညိုသူတွေအကျိုးတရားနဲ့တတ်တဲ့ဒါဆိုရင်အပြစ်တွေတော့တည်သွားပြီမေ။သိပါပြီ။ဒါဆိုရင်အဲ့ဒီကာယကံဝစီကံမနောကံတွေကိုလုံးလုံးအောင်ဆောင်းဆောင်ထိန်းသိမ်းလိုက်တဲ့အတွက်ကြောင့်ကိုခြင်းတရားတွေကောင်းလာပြီ၊သီလတွေဖြူစင်သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တွေအတွက်ဘယ်လိုကောင်းကျိုးတရားရမလဲ။လောကီဘဝကိုရှင်ကြည့်ရင်ကိုယ်ချင်းသီလပြည့်စုံတဲ့ပုဂ္ဂိုလ်ဟာပြိတ္တရဲ့ဘောအင်မောတဖြည်းဖြည်းတဖြည်းဖြည်းနဲ့တို့တက်ပြည့်စုံလာတာပဲဟုတ်လားလောကီစည်းစိမ်တွေကကြံတိုင်းအောင်ဆောင်တိုင်းမြောင်တာတိုင်းရောက်ဆိုသလိုပါပဲမမှန်ကန်ကန်နဲ့စိတ်တည်းရှိတဲ့အတွက်ကြောင့်မမှန်ကန်ကန်လေးပဲတို့တက်ကြီးဝါလို့ရလာတတ်ပါလေဒါဆိုရင်အဲ့ဒီလိုမမှန်ကန်ကန်တို့တက်ကြီးဝါလာသလိုပဲခုံတဲ့နေ့ကြော်စောခြင်းကလည်းတို့တက်လာပြန်ပြီတဲ့အခုတို့တက်လာတဲ့ခေတ်ကြီးထဲမှာပြိတ္တရဲ့စီစဉ်ဥစ္စာရှိတဲ့ပုဂ္ဂိုလ်တိုင်းရှိတမ်းမှာနေလို့မရတော့ဘူးယာတုကုံတဲ့ရှိတဲ့ပုဂ္ဂိုလ်တိုင်းရှိတမ်းမှာနေလို့မရတော့ဘူးတဲ့တကယ်တန်ဖိုးကိုတတ်မှတ်တတ်တဲ့လူရန်စားအသီးသီးကကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်ကိုပဲရှေ့ဆုံးမှထားတာလက်ခံရလားမှန်ပါဗျာကိုကျင်တရားမကောင်းတဲ့ပုဂ္ဂိုလ်ဟာရှေ့ဆုံးမှနေတယ်ဆိုရင်ပြိတ္တရအချမ်းချမ်းဒီကွဲမရှိဘူးရှိရလားရှိပါဘူးသူ့ရဲ့ဇယိုက်တွေသူ့ရဲ့လုံရည်တွေသူ့ရဲ့စိတ်ဓာတ်တွေဟာပေါ်လွင်လာတာနဲ့သူ့ကိုအဲ့ဒီပုံဝင်ခြင်းကပဲပြန်ပြီးတော့ဖယ်ရှားခံရတယ်ဟာမင်းကိုကျင်တရားနဲ့တို့လုပ်ငန်းနဲ့မတဆက်ဘူးမင်းထောင်းသွားတော့ဆိုပြီးတော့ဖယ်ခံရတတ်တယ်ဟုတ်လားမှန်ပါဗျာကိုကျင်သီလပြည့်စုံလာရင်ဇီဝဥစ္စာတွေနဲ့တို့တက်လာတယ်ခုံတဲ့နေ့ကြောစောလာတဲ့အတွက်ချစ်ခင်ကြီးညိုတဲ့ပုဂ္ဂိုလ်တွေကတန်ဖိုးထားတဲ့တင်လူဘဝနဲ့သွားပြန်တော့လည်းပဲမြတ်တာကြီးပွင့်လန်းပြီးတော့ရှင်လန်းတကြွနေရတတ်ပါတယ်အကျင့်ကောင်းတဲ့ပုဂ္ဂိုလ်ကိုပေါင်းမလားအကျင့်မကောင်းတဲ့ပုဂ္ဂိုလ်ကိုပေါင်းမလားကျင့်ကောင်းတဲ့ပုဂ္ဂိုလ်ကိုပေါင်းပါဗျာပရိသတ်ရဲ့အကျင့်မကောင်းတဲ့ပုဂ္ဂိုလ်ဆိုရင်မြင်ရင်တော့မှတယောက်နဲ့တယောက်ပြောဆိုနေရမှာဆိုလို့ဝိညာဉ်ရှောင်တတ်တယ်ဟုတ်လားအကျင့်ကောင်းလာတဲ့ပုဂ္ဂိုလ်များတွေ့ပြီဆိုရင်ဟာဒီပုဂ္ဂိုလ်ကြီးနဲ့တွေ့ရပြောရပြင်ရတာချက်သိရှိလိုက်တာဆိုပြီးတော့ပြိတ္တမိမိနဲ့မမြင်ရမတွေ့ရမကြားရမဆုံရမှဆိုလို့ကိုပြိတ္တစ조사ပြီးတော့မတွေ့ရဘူးလားတွေ့ရပါတယ်အဲ့ဒါပြိတ္တအကြီးညိုခံရတယ်အလေးစားခံရတယ်တန်ဖိုးထားခံရတယ်ဆိုတာသူဆောက်တည်ထားတဲ့သူလုံခြုံထားတဲ့တီလာရဲ့စွမ်းအားပဲဟုတ်လားဒါရောလူဘောလည်းမချစ်ခင်စေခြင်းနဲ့ကြည်ညိုစေခြင်းနဲ့မြတ်လူလေးစားတာမူတာစေခြင်းနဲ့ဆိုရင်ပြိတ္တရေကိုယ်တိနာကိုလုံခြုံအောင်စောင့်ရှောက်ပါဟုတ်လားအေးအဲ့ဒါကရောင်းမြန်လှန်နိုင်ပြိတ္တရေကိုခြင်းတိနာမပြည့်စုံရင်စီစဉ်ဥစ္စာတွေပျက်စီးတတ်တယ်တရင်ဆိုရင်ထွက်တတ်တယ်လူဘောလည်းမပြိတ္တရေမျက်နှာငြိယာတတ်တယ်ရောင်းမြန်လှန်နိုင်ပါဟုတ်ပြီလားနောက်တစ်ခုကိုချင်းတင်တာပြည့်စုံလာရင်ပြိတ္တရင်တတိကံတတိကောင်းကောင်းလေးနဲ့တရားတတ်တယ်တတိကောင်းကောင်းလေးနဲ့